ဒေါက်တာနောင်ကျိုးဆိုတဲ့ CD လေးမှာကြတော့ဘန့်ရယ်လို့မရှိကြဘူးပေါ့နော်ဘယ်သူမဆိုကြည့်လိုက်ရင်သူ့ဘက်ဆိုလည်းမှန်တယ်ကိုယ့်ဘက်ဆိုလည်းမှန်တယ်မိခင်တယောက်အနေနဲ့ဆိုလည်းမှန်တယ်အဖေတယောက်အနေနဲ့ဆိုလည်းမှန်တယ်ထို့အတူပဲပေါ့နော်တခြားသော character တွေအရဆိုလည်းသူတို့မှန်နေတာမျိုးဆိုတော့အိမ်ကောင်တစ်ခုတိဆောက်လိုက်ပြီဆိုရင်ဇနီးနဲ့ခင်မွန်ကြယူသားချင်းဆိုတဲ့အချက်လည်းတစ်ခုပါဝင်ဖြစ်ပါတယ်ယူသားချင်းဆိုတာနဲ့အပြန်အလှန်နားလည်ချင်းဆိုတဲ့အချက်နှစ်ခုဟာဆက်ဆက်နေတယ်လို့ပဲမြင်ပါတယ်အိမ်ကောင်ရေးကိုမိမောင်းထိုးပြပြီးတော့ရေးတဲ့ social influencer ဖြစ်တယ်ပေါ့နော်အဲ့တော့သူ့ရဲ့ဂုဏ်သိက္ခာရောသူ့ရဲ့အောင်မြင်မှုရောအိမ်ရှင်မတွေကြားထဲမှာကြီးတယ်ပေါ့ကိုကျင်တရားကိုထိမ့်သိမ့်ထားတယ်ကို့ပေါ်မှာသစ္စာရှိတယ်ဆိုတော့အဲ့လိုမိကုန်းကိုဖြေလိုက်ရင်လည်းသူ့ရဲ့ကိုကျင်တရားကိုစော်ကားသလိုဖြစ်သွားမယ်ပေါ့နော်တကယ်လို့ကံအကြောင်းတရားရဖြစ်လာခဲ့မယ်ဆိုရင်လည်းဟိုဘယ်လိုပြောရမလဲနောက်ဆုံးပေးတဲ့ဘက်ကပဲပေါ့နော်အဲ့ဒါမျိုးပါပဲအဲ့ဒါဆိုရင်ခံစားနိုင်မယ်လို့ထင်လားခံစားနိုင်မယ်လို့ထင်လားဆိုတော့အော်လူပဲဘယ်လိုလို့ခံစားနိုင်မှာတော့တတနာအောင်ကျိုးကတော့လုံးဝအမှတ်တရ series ပဲပေါ့နော်ဘာလို့လဲဆိုတော့ shooting လာတဲ့ချိန်မှာလည်းအရန်ကိုတက်ကြွတယ်မနေ့ဆိုရင် shooting အရန်လာခြင်းလည်းပေါ့နော်ဘာဖြစ်လို့လဲဆိုတော့ camera ရှေ့မှာလည်း pre production တွေ script reading တွေကိုတည်တည်ချာချာလုပ်ခဲ့ကြတဲ့အခါကျတော့ဒီကားအတွက် pressure ဆိုတာတိတ်မရှိဘူးငါခင်းလင်းမွန်ဖြစ်နေပြီငါခင်းလင်းမွန်ဖြစ်နေပြီးသားဆိုတဲ့စိတ်နဲ့မနေ့ဆိုရင်စောကြီးလာတယ် shooting မှာအဲပြီးရင်ညနေဆိုရင်လို့ရှင်ငါလုံနိုင်ခဲ့တယ်ပေါ့နော် director ခိုင်းသမျှအဲ director လူချင်းတဲ့ point တွေထိအောင်မိအောင်ငါဘယ်နေရာလေးမှာခေအမြဲတမ်းဟိုအိမ်ရညီမလေးကိုဗီဒီယိုရက်ကော့လုပ်ခိုင်းထားတော့အဲ့ဒါလေးကိုပြန်ပြန်ကြည့်တဲ့အချိန်မှာကြေနပ်ရတယ်ပေါ့နော်ဟောဘယ်နာလေးမှာတော့ဘလို့လုတ်သွားတာအဲငါအစဉ်ပြေရဲဆိုတော့ Twitter နောက်ကျတော့အဲ့လိုပီတီနေနဲ့ပြီးခဲ့တဲ့ series တွေပေါ့ဟုတ်အမတို့နေသားစုနဲ့မရောထွေးပဲနဲ့တီးတက်နေပေးစီချင်တယ်တီးတက်နေတယ်ဒီချင်းနဲ့ဒီချောင်းလာခိုင်းမခင်လဲမို့တေးရဝင်အသိမဲ့ပြစ်လာပဲစမလုံးတင်နေအခုခလေးတယောက်အတွက်လေခလေးကဘာဖြစ်လို့အဲ့လိုသဘောထားသိနေနေရလားခလေးကသဘောထားသိနေနေတာမဟုတ်ဘူးအဲဒီကားထဲမှာကျတော့တော်တာနောင်ကျိုးဆိုတဲ့ CD လေးမှာကျတော့ဘန့်ရယ်လို့မရှိကြဘူးပေါ့နော်ဘယ်သူမဆိုကြည့်လိုက်ရင်သူ့ဘက်ဆိုလည်းမှန်တယ်ကို့ဘက်ဆိုလည်းမှန်တယ်မိခင်တယောက်အနေနဲ့ဆိုလည်းမှန်တယ်အဖေတယောက်အနေနဲ့ဆိုလည်းမှန်တယ်ထို့အတူပဲပေါ့နော်တခြားသော character တွေအရဆိုလည်းသူတို့မှန်နေတာမျိုးဆိုတော့ဟိုစိတ်ထဲမှာစွန့်နှင့်ပြီးတော့ကြေကွဲရမယ့်ကားမျိုးလေးပေါ့ဟုတ်ဟုတ်ဒီကားတော့ weight အရင်မချပြဘူးပေါ့နော်အခုတော့ weight ချထားတယ်ပြီးတော့အိမ်နောင်တဲ့မေမေတယောက်လည်းဖြစ်တယ်ပေါ့နော်ပြီးကလေးလေးကလည်းနှစ်ယောက်မွေးထားတယ်နောက် social influencer ရောအိမ်နောင်တာဝန်တစ်ဖက်ကောဆိုတော့လေအဲ့ဒါကတော့အရင်ကြီးဟိုဝအောင်လည်းမတင်ထားသလိုအရင်ပိတ်အောင်လည်းမဟုတ်တဲ့ငကိုတက်လက်ပိုင်းအဲ့လိုခက်ပေါ့နော်ပြပြ main ကလေးတယောက်အနေနဲ့ပဲပါဝင်ပြီးတော့တရားဆောင်ပြပါရှင့်ဟုတ်ဟုတ်အိမ်နောင်တဲ့အဓိကတော့ပေါ့နော်ခေးကနှစ်ပိုင်းခွဲလိုက်တယ်ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာပေါ့ရုပ်ပိုင်းဆိုင်ရာကြအပြင်းမှန်းတွင်ပြင်းလက္ခဏာတွေကြတော့ခေးဒီအဝတ်အစားမိတ်ကပ်ပေါ့နော်မိတ်ကပ်ဆိုလဲခေးရဲ့ပင်နိုင်မိတ်ကပ်တော့နဲ့တိုင်ပင်ပြီးတော့ဖယ်စင်းမှာတော့ဘယ်လိုလုပ်မယ်တမ်ပိုလေးမှာဘယ်လိုလုပ်မယ်နောက်အယောင်လေးတွေတုံးတဲ့အချိန်မှာကြည်နိုးရင်တော့အယောင်လေးတွေတုံးမယ်အဲတကယ်လို့စိတ်ဆင်းရဲနေပြီဆိုဘယ်လိုဝတ်စားမျိုးဝတ်စားကိုဘယ်လိုချလိုက်မယ်ဒါကလည်းခေးတို့အတွက် supporting ဖြစ်တာ哦ဟို acting လုပ်ဖို့တခုတည်းမဟုတ်ဘဲနဲ့ဒီ support ဖြစ်စီတဲ့အရာတွေအကုန်လုံးလိုက်လို့တာလဲ supporting ဖြစ်စီတယ်ဆိုတော့ခေအဲ့ဒါလေးပြင်ဆင်တယ်စိတ်ပိုင်းဆိုင်ရာအရာဆိုရင်တော့ခေ reference ယူရယ်ပေါ့နော်အာ senior တယောက်ဆောင်နေဘလို့တယောက်ဆောင်ထားလဲနောက်အမေတွေပေါ့နော်နောက် engineer ကတော်လေးတွေအာ Facebook မှာတော့ research လုပ်ရတာပေါ့ပြန်ရှာရတာပေါ့အဲ့ဒါလေးတွေကို share ရတယ်ပြီးတော့နောက်ဒီခေတို့နဲ့ culture တူတဲ့အိန်းကြီးချင်းဇက်ကားလေးတွေလည်းကြည့်ရတာပေါ့နော်ဟုတ်သူကကြတော့ social influencer ဖြစ်တဲ့အတွက်ပြီးတော့အိမ်ဆောင်ရေးကိုမိမောင်းထိုးပြပြီးတော့ရေးတဲ့ social influencer ဖြစ်တယ်ပေါ့နော်အဲ့တော့သူ့ရဲ့ဂုဏ်သိက္ခာရောသူ့ရဲ့အောင်မြင်မှုရောအိမ်ရှင်မတွေကြားထဲမှာကြီးတယ်ပေါ့ကြီးတော့အဲ့ဒါကိုသူကလက်လွတ်ဆုံးရှုံးမခံနိုင်တဲ့စိတ်ရှိတယ်နောက်ယောက်ျားအပေါ်မှာချစ်တဲ့စိတ်ပေါ့နော်အဲကိုတယောက်တည်းပဲပိုင်ဆိုင်ခြင်းနဲ့အတားရှိတယ်နောက်သားသမီးတွေအပေါ်မှာကိုသားသမီးရောချစ်တယ်တခြားကလေးတွေလည်းချစ်တယ်တနာလည်းတနာတတ်တယ်ဒါရိုးရိုးသားမမိန်းမတစ်ယောက်ပါပဲဒါပေမဲ့လို့သူများနဲ့ကို့သားသမီးနဲ့ရှင်လာရင်ဆိုတော့အဲ့တော့ကို့သားသမီးပုံမှာထားတဲ့မေတ္တာတရားကပူကြီးလာတယ်အတ္တတွေပူကြီးလာတယ်ပေါ့နော်အဲ့ဒါမျိုးလေးပါပဲရှင်ဟုတ်ဟုတ်ခင်းနေနေကြတော့လေတေးချကြိုတင်ပြင်ဆင်ထားတယ်နောက်တစ်ခုကမှုတစ်ခုချင်းစီတိုင်းမှာတစ်ခုချင်းစီသွားပြီးအဲ့တစ်ခု
ထက်ချရတာပေါ့နော်စိတ်ကိုအပြီးဥမာငိုရဲဆိုရင်ဒီမှာငိုလိုက်တယ်လူကရှိုက်နေတော့မှအထဲမှာကြံသေးတယ်ဆိုကုံအောင်ထုတ်လိုက်တယ်ကုံအောင်ထုတ်ပြီးမှနောက်တစ်ဆင်းကိုစလဲနောက်တစ်ဆင်းကဥပမာပျော်တဲ့စင်နဲ့ဖြစ်ကောင်းဖြစ်မှာဒါပေမဲ့အကိုကအရန်ကောင်းတာတကူကဘာလဲဆိုတော့ခေးတို့ကိုဇလန်းကိုတန်ပိုလေးနဲ့သွားပေးတာအဲ့တော့မို့ကထက်ရအရန်ကောင်းတယ်အဲဒီလိုကြားဖြတ်ဟိုဟာဖောက်တရားပေါ့အဲ့လိုမျိုးမဟုတ်ဘူးပျော်နေပျော်နေတာလေးပေါ့နော်တခါတလေတော့လည်းဖောက်သွားတာလေးတော့ရှိတယ်ဒါပေမဲ့တခါတရံမှအဲအဲ့ခါကျတော့ခေယာမှုတွင်ရတာပိုလွယ်တယ်ခင်လင်းမုံပိုဖြစ်တယ်အဲအိမ်အောင်ရှင်မတယောက်ဒီ influencer တယောက်ပိုဖြစ်တယ်ပေါ့နော်ဟုတ်ဒီကောင်မှဩဟုတ်ဘယ်လိုတုံ့ပြန်မလဲဆိုတော့လေမဖြစ်နိုင်ဘူးလို့တော့ထင်တာပဲဒါပေမဲ့လည်းမဖြစ်နိုင်ဘူးလို့တော့တက်ပြောလို့မရဘူးပေါ့နော်လူဆိုတာဒါပေမဲ့အခုချိန်မှာအွန်ဖြစ်ရင်ဆိုတာဆိုသူ့စော်ကားလိုက်တယ်လို့ဖြစ်သွားမယ်ပေါ့နော်အဲသူကကိုကျင့်တရားကိုထိမ့်သိမ့်ထားတယ်ကိုပေါ်မှာသစ္စာရှိရဲဆိုတော့အဲ့လိုမိကုန်းကိုဖြေလိုက်ရင်လည်းသူ့ရဲ့ကိုကျင့်တရားကိုစော်ကားတယ်လို့ဖြစ်သွားမယ်ပေါ့နော်တကယ်လို့ကံအကြောင်းတရားရဖြစ်လာခဲ့မယ်ဆိုရင်လည်းဟိုဘယ်လိုပြောရမလဲနောက်ဆုံးပေးတဲ့ဘက်ကပဲပေါ့နော်အဲ့ဒါမျိုးပါဟုတ်ကဲ့အဲ့လိုဆိုရင်ခံစားနိုင်မယ်လို့ထင်တာခံစားနိုင်မယ်လို့ထင်လားဆိုတော့အော်လူပဲဘယ်လိုလုပ်ခံစားနိုင်မှာတော့ခင်းနေမွန်ကာရက်တာဝင်လာရိုက်တဲ့နေ့ကလေးဝင်มาတယ်ဘာလို့လဲဆိုတော့သူက8ရက်ခေတို့9ရက်နေပါက pre production နဲ့အဲ့ဒီ script reading တွေလုပ်ကြကြတယ်အကိုကဒီဟာကိုဟိုဘယ်လိုစိတ်ထားရမလဲပေါ့နော်ဘာကတော့ဘယ်လိုရှိရဲဆိုပြင်ဆင်လိုက်ကြတယ်ရိုက်တဲ့နေ့ကလေးကပထမတစ်စင်းလောက်ပဲနည်းနည်းဖြစ်တာပေါ့နော်ဘာလို့လဲဆိုတော့ဇက်ကခေတို့အရင်ရိုက်တာမဟုတ်ဘဲနဲ့သူများကိုအရင်ရိုက်ထားတဲ့ဇက်ဖြစ်တဲ့တော်တော်မျိုးဖို့နည်းနည်းလေးလုပ်နေတစ်စင်းလောက်ပဲကျန်တဲ့စင်းတွေမှာအလုံးခင်းလေးမွန်နဲ့ထပ်တူကြရလို့မြင်ပါရှင့်ခေကတော့ဟိုအဓိကဘာဖြစ်လဲဆိုတော့ခေကစာရေးစာဖတ်ရတယ်သဘောကျတယ်ပေါ့နော်အဲ့တော့စာရေးဆရာတော်တော်များများကိုလည်း follow လုပ်ထားတယ်အဲ့လိုပဲစာရေးဆရာမတော်တော်များများ social influencer တွေကိုလည်း like ကြည့်တယ် blogger တွေကစာအကုန်လုံး like ကြည့်တဲ့မျိုးစာဆိုတဲ့အခါကျတော့အဲခေးတွက်ကတော့အရန်ရောမခက်ခဲခဲ့ဘောဟုတ်ဟုတ်အော်ဟုတ်အရန်အားရပါတယ်လူကြောက်ကားမှာတော့ခေးကဟိုဟာပေါ့နော်၃ဘဝလောက်၃ဘယ်လိုပြောမလဲအသက်ရွယ်ပေါ့၃ခုလောက်ကိုစူးစမ်းပြီးတော့တရုတ်ဆောင်ခဲ့ရတာပေါ့နော်တရုတ်ဆောင်ခဲ့ရတဲ့အခါကျတော့ခေးအကုံအစစရရပြင်ဆင်ခဲ့ရတယ် styling ကရခေ make up artist နဲ့လည်းညှိရဒီပါဝင်တဲ့သရုပ်ဆောင်တွေအားလုံးနဲ့လည်းညှိပြီးလုပ်တယ်အပင်ပန်းလည်းခံခဲ့ရတဲ့ကားလေးပါရှင်ဟုတ်ဟုတ်ကဲ့ပါအခုခေ Twitter နှောင်ကျိုးဆိုတဲ့ series လေးမှာပေါ့နော်ခင်လေးမွန်ဆိုတဲ့နေရာနေပြီးတော့အစွမ်းကုန်စူးစမ်းထားပါတယ်ခေတို့တစ်ဖွဲ့လုံးလည်းစူးစမ်းထားတဲ့ဇာတ်ကားလေးဖြစ်တဲ့အတွက်ကြောင့်မလို့မဟာ application ကနေပဲတရားဝင်မဟာ application ကနေပဲကြည့်ကြပြီးတော့ဟိုတရားမဝင်တဲ့ Google platform တွေကနေပြီးတော့မကြည့်ကြဖို့လည်းမြေတားရက်ခံကြပါတယ်ချစ်တဲ့ပရိသတ်ကြီးစိတ်ချမ်းသာခြင်းကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေ